ီးပါးဆိုင်နေရတော့ရန်ကုန်တမြို့လုံးမှာတော့ဟိုဆိုင်ရ60ကျော်လောက်တော့ရှိပြီဝင်နေနေအားလုံး18ကနေ27ကြာခလေးတွေခေါ်ပြီးတော့အလုပ်ပေးထားတော့ဆိုတော့ခလေးတွေက10တန်းဖြည့်ပြီးတော့ကြောင်းမတက်ရသေးတဲ့အရွယ်လေးပေါ့နော်ကိုတက်ချင်တဲ့တင်တန်းတွေတဖို့အတွက်ဟိုမွေးသွေးရင်းနဲ့အဲ့လိုလုပ်ဖြစ်တော့တင်တန်းတက်ဖို့ဟိုတင်ကိုနိုရင်းတင်တော့မိဘစီကမတက်ဘူးဟိုဘက်ကတက်ဖို့ဟိုဒီကိုဗစ်တွေဘာတွေဖြစ်ပြီးကြောင်းကပိတ်သွားပေါ့ဆိုတော့အဲ့ဒီအချိန်မှာတို့ကလည်းဒီလိုအလုပ်လာပြီးတော့ရှောက်ကြတယ်လုပ်ကြတယ်ဆိုတော့အဲ့ဒါကိုအားပေးချင်တာလည်းပါတာပေါ့နော်ကျေးဇူးပါဆိုင်လေးစဖွင့်ပြတာတော့လွန်ခဲ့တဲ့ဟိုဟာ15နှစ်လောက်ကပေါ့နော်အဲ့အဲ့လောက်တည်းကအမကဒီထုတ်လုပ်ရေးလုပ်နေရဲ့ပဲဟိုဟာကိတ်မုတ်ဖုတ်တာတွေပါလဲဝါသနာပါတော့ဒီ bakery တင်နန်းပေါ့နော် bakery တင်နန်းလေးကိုစပြီးတော့အမတော့တက်ဖြစ်တယ်တော့တက်ဖြစ်တော့အဲ့ရဆရာတွေနဲ့ခင်ညာပေါ့ခင်နေတော့ဒီ covid ကာလဒီကြားထဲမှာပေါ့နော်ဆရာတို့နဲ့အတူတူအလုပ်တစ်ခုလုပ်မယ်ဆိုပြီးတော့အတိကတော့လုပ်ဖြစ်သွားတာဒီလူငယ်တွေလည်းအလုပ်ရအောင်ဆိုပြီးတော့သူကစဉ်းစားပြီးတော့အဲ့ဒီ barber တီးကိုဒီလိုမျိုးဟိုကတ်တင်နေလဲလဲနေနေပေါ့နော်ရောင်းမယ်ဆိုပြီးသူစဉ်းစားလိုက်ပြီးတော့အဲ့တော့ franchise ပေးမယ်ပေါ့အဲ့လိုစဉ်းစားပြီးတော့ဆရာဆားလုပ်ဖြစ်တော့အမကလည်းအဲ့ဒီဟာကိုပြန်ပြီးတော့ franchise ယူပြီးတော့ရောင်းဖြစ်တာပေါ့အဲ့လိုဒီ happy bar sign นี่ก็တော့ရန်ကုန်တမြို့လုံးမှာတော့ဟိုဆိုင်ရ60ကျော်လောက်တော့ရှိပြီအဲ့တမမအမကတော့လောလောဆယ်တော့မတငယ်ချင်းနေနေပေါ့เนาะဟို၄ဆိုင်တော့၄ယူထားတယ်အခုဒီကတော့ရေတာရှည်လမ်းမှာပေါ့เนาะရေတာရှည်လမ်းမှာတစ်ဆိုင်နောက်ပြီးတော့ goodlit ဈေးကွေမှာတစ်ဆိုင်ပေါ့เนาะနောက်ပြီးတော့ဟိုကြောင်မြောင်းဟိုကြာကွက်တစ်ကြာကွက်တစ်လမ်းမှာပေါ့မှာတစ်ဆိုင်နောက်ပြီးတော့ဟိုမြလမ်းပေါ့เนาะဥချင်းမှာမြလမ်းမှာတစ်ဆိုင်ပေါ့လောလောဆယ်တော့အဲ့၄ဆိုင်တော့အမဟိုတငယ်ချင်းနေနေဖွင့်ပြထားပေါ့ဒီလဲထွက်မယ်ဆိုတော့ owner တွေရောနောက်ပြီးတော့ပေါ့သူတို့ရောင်းမဲ့လူတွေရောပေါ့เนาะခလေးတွေရောဆရာတို့ကကျောင်းမှာသင်တန်းတစ်ပတ်အရင်ပေးတယ်သင်တန်းပေးပြီးတော့မှသူတို့ဒီဟာဘယ်လိုဖြော်ရလဲလို့ဘာလို့အကုန် training ပေးရပေါ့ training ပေးပြီးတော့မှဒီဟာကိုဟိုကလဲဖွင့်လို့ရတာပေါ့နော်ဒီမှာဝင်နေရအားလုံး18ကနေ27ကြာခလေးတွေခေါ်ပြီးတော့အလုပ်ပေးထားတော့ဆိုတော့အဲ့လိုမျိုးအဓိကတော့ဒီခလေးတွေကိုအလုပ်ပေးထားနိုင်တယ်ပေါ့နော်ဆိုတော့အဲ့အတွက်ကတော့အမတို့လည်း main ရွယ်လိုက်တာပေါ့ဟိုများသွားဖြင့်ခလေးတွေက10တန်းဖြည့်ပြီးတော့ကြောင်းမတက်ရသေးတဲ့အရွယ်လေးပေါ့နော်ကြောင်းမတက်ရသေးဘူးအဲ့လိုသူတို့10တန်းဖြည့်ပြီးအချိန်မှာဒီ covid တွေဘာတွေဖြစ်ပြီးတော့ကြောင်းကပိတ်သွားပေါ့ဆိုတော့အဲ့အချိန်မှာသူတို့ကလည်းဒီလိုအလုပ်လာပြီးတော့ရှောက်ကြတယ်လုပ်ကြတယ်ဆိုတော့အဲ့ဒါကိုအားပေးချင်တာလည်းပါတာပေါ့နော်အဓိကတော့အဲ့ဒီရွေးချယ်တဲ့ဖွင့်ဖြစ်တာပေါ့။ဟိုကတော့ဟိုမြက်လာဆိုတော့အမြက်တစ်ခုတော့ရှိပါတယ်။ဒါပေမဲ့အရင်ကြီးတော့လည်းမဟုတ်ဘူးပေါ့။နာမည်ကတော့မမိုင်းပါ။ဟိုဒီဆိုင်မှာလောက်တာတော့3လရှိပါတယ်ခင်ဗျာ။ဟုတ်ကဲ့။ကျွန်တော်နာမည်အောင်ဝိုင်းပါလောက်တာနှစ်ပတ်လောက်ရှိပါတယ်။အသက်တရောဘယ်လောက်ရှိလဲ။အသက်ကတော့19နှစ်ပါခင်ဗျာဟုတ်ကဲ့။လူကြောင့်ဒီ Happy Bar မှာအလုပ်လုပ်နေပါလား။အဲမနေ့မှာပေါ့နော်။ဆိုင်ဆိုင်မှာထိုင်နေနဲ့အကိုတယောက်ကဘာပင်းဆိုင်မှာလုပ်မလားဆိုရင်လည်းသွားလိုက်တာ။သွားလိုက်တော့ Happy Bar ကိုရောက်သွားတယ် Happy Bar မှာလုပ်ဖြစ်သွားပါခင်ဗျာဟုတ်ကဲ့။ဟုတ်လေ။သွားတဆင်လုပ်ဖြစ်တာပါ။အတငယ်ချင်းနေ။ဟုတ်တငယ်ချင်းကနေသွားလိုက်တာ။ဒီတော့အလုပ်ဒီပါအတွေ့အကြုံရှိလား။ဟုတ်ရှိပါတယ်။ဟုတ်ပါအာဒီမှာလောက်ရတော့ပြောလားဘယ်လိုမျိုးတွေ့ကြရလဲဒါမျိုးဒီမှာလောက်ရတော့ပြောပါတယ်ကတ်စတမ်ဝိုင်းနဲ့လေတနည်းတခြားမယူနိုင်အောင်ပြောဆိုရတယ်ပြောပါတယ်ဟုတ်လေပြောပါတော့တော့ပြောပါတယ်ဟိုဟာအပေါ်တော့အဆင်ပြေတယ်တကယ်တဘောပေါက်ပါတယ်ဒီရွယ်မှာပေါ့နော်ဘာကြောင့်အလုပ်လုပ်နေတာလဲအဲ့ဒါဆိုလူငယ်တယောက်အနေနဲ့ပါဒီမက်ဂျစ်တွေရှိတာလဲအဲ့ဒါလေးလည်းဆက်ပြီးကိုတက်ချင်တဲ့တင်တန်းတွေတဖို့အတွက်ဟိုမွေးဆွေးရင်းနဲ့အဲ့လိုလုပ်ဖြစ်တာပါကျွန်တော်လည်းဟိုဟာပတ်စံရှာတယ်ဟိုဟာတင်းတဲ့တက်ဖို့ကိုတင်းတဲ့ကိုနိုချင်းတင်းတဲ့တော့မိဘစီကမတင်ဘူးခုဘောက်တက်ဖို့ဟိုဘာ යි ဝဒနာပါလဲပါတနာပါခင်ဗျာတော့ကွန်မြူနာဟာဝဲပိုင်ကိုလည်းငငယ်လေးနဲ့အဲ့လို10တန်းပြည့်ပြီးတော့အလုပ်စားလုပ်ခဲ့တယ်ဆိုတော့
အဲ့လိုပေါ့နော်ဟိုကိုကျင်းလန်းစာတယ်နောက်ပြီးတော့အဲ့လိုပေါ့ဟိုကိုတက်နိုင်တဲ့လောက်ပေါ့နော်သူတို့တင်ပေးရယ်ပေါ့နော်တင်ပေးရယ်ဆိုတာဒီရောင်းတဲ့ဟာနဲ့ဒီလဲနဲ့ပတ်သက်တဲ့ဟာပဲမဟုတ်ဘူးပေါ့အဓိကတော့အလုံးလုံးတဲ့အခါကျရင်ထားမယ်စိတ်နေစိတ်ထားလို့အပြောအဆိုတွေလို့အာနောက်ပြီးအဲ့လိုမျိုးအလုပ်ပေါ်မှာဒီလိုစေတနာထားဖို့လို့ဘယ်အလုပ်မဆိုပေါ့သူတို့တော့အများတန်းပြောတယ်မအားလို့ဒီမှာလုံးမမဟုတ်ဘူးပေါ့နော်ဘယ်အလုပ်မဆိုအဲ့လိုအလုံးလုံးတဲ့အခါတိုင်းမှာဒီလိုစေတနာထားဖို့လို့တာဝန်ယူမှုတာဝန်ခံမှုရှိဖို့အဲ့ဒါလေးကအရေးကြီးရပေါ့နော်နောက်ပြီးတော့ဒီကလေးတွေကဟိုအခုကကလေးတွေကများသောအားဖြင့်အဂိမ်းတွေစော့ကြအများရယ်လေတစ်ချိန်လုံးဒီဂိမ်းစော့နေရတဲ့အကွန်ပျူတာဂိမ်းတွေတို့အဖုန်းထဲမှာတစ်ချိန်လုံးမဂိမ်းတွေစော့နေတော့အဲ့လိုအမကတော့အဲ့လိုတပတ်တည်းရက်ကိုသူတို့အဲ့လိုအားကစားလုပ်ဖြစ်အောင်ပေါ့နော်အာဒီတပတ်ကိုအဲ့လိုဘတ်စကတ်ဘောသွားစော့ကြမယ်ဆိုတာနောက်တစ်ပတ်တခါဘောလုံးကံမလားဆိုပြီးတော့အဲ့လိုမျိုးပေါ့နော်ကိုကနေပြီးတော့စပြီးလူစုပေးတဲ့သဘောမျိုးဖြစ်သွားတာပေါ့အလုံးမောင်လည်းမအမစီမှာကြတော့ဟိုဆိုင်ရလဲလေးဆိုင်ဆိုတော့ဝန်ထမ်းကအဲ့အဲ့လိုပေါ့နော်ဟိုကလေးတွေပဲ၉ယောက်အဲ့လိုသူတို့ဝန်ထမ်း၉ယောက်ရှိနေတော့အဲ့လိုအကုန်လုံးသူတို့တွေကလည်းဟိုလာပြီးစုမိပြီးတော့တငယ်ချင်းတွေလိုဖြစ်ပြီးတော့ပေါ့နော်အဲ့လိုမျိုးဟိုပျော်ပျော်ပါပါပဲတော့ကြလာကြအဲ့လိုအလုပ်လိုက်ကြအလုပ်တဲ့အလုပ်လုပ်တဲ့အချိန်တိုင်းတော်တော်ကြိုးစားကြပါလေကလေးတွေကလေဆိုတော့အဲ့လိုမျိုးကြိုးလဲကြိုးစားကြတယ်ဆိုတော့ကိုလည်းသူတို့အဲ့လိုမျိုးပေါ့ကိုတက်နိုင်တဲ့ဖက်ကနေ support ပေးရပါဘူးအမှန်ဆုံးတော့ရှိမှတော့ဝယ်ရှိတယ်အဓိကတော့အမတို့ဒီဆိုင်မှာတော့အများသောအားဖြင့်ရောင်းရတော့အဲ့လိုဟိုကောင်းကျင်းမွေးဘာဘတီပေါ့နော်အဲ့လိုကောင်းကျင်းမွေးအနံ့လေးနဲ့ဘာဘတီပေါ့ဘာဘတီထဲမှာအဲ့လိုကောင်းကျင်းမွေးနဲ့လည်းမရှိသေးဘူးဆိုတော့လေအဲ့ဒီဟာလေးကတော့ရောင်းရတယ်ကြိုက်ကြတယ်ပေါ့နောက်ပြီးတော့အမတို့စီကအဲ့လိုမာချာတို့ကိုကိုတို့ဆိုလည်းကြိုက်ကြတယ်ပေါ့အဲရောင်းအားတော့ဟိုတဆိုင်နဲ့တဆိုင်တော့မတူဘူးပေါ့နော်ဒီလူနေဒီဟိုပါပေါ့နေရာ location ပေါ့မူတည်ပြီးတော့ရောင်းအားတွေကတော့ကွာတာပေါ့အာခြုံပြီးပြောရရင်တော့ဒီအခုဒီဟိုပါပေါ့မတ်လတည်းမှာကြာတော့ဒီနေရာတည်ပြန်ဖြစ်လာတော့ပူလဲပူတယ်ဆိုတော့ရောင်းအားတွေကတော့နည်းနည်းပြန်တက်လာပါတယ်အဲဖေဖော်ဝါရီတုန်းကတော့ဒီ Omicron တွေပါတယ်ဖြစ်တာနဲ့ပါနဲ့ဆိုတော့အဲ့တုန်းကတော့ရောင်းအားတော့တော်တော်ကျသွားတော့ပေါ့မမတို့လည်းလိုလိုမရှုံးတော့မနေရုန်းကန်ရတာပေါ့နော်ကြောအခုဒီဟိုတော့မစိုးပါဘူးဒီဟိုတော့မရှာတယ်မှာတော့ရောင်းအားတွေတော့ပြန်တက်လာပါတယ်ဒီလဲတွေနဲ့ franchise fees တို့နောက်ပြီးတော့ဒီလဲဘိုးတို့ပစ္စည်းဘိုးတို့ပေါ့နော်ဒီအားအားလေးဆိုရင်လဲတစ်စီးကိုဆိုရင်တော့ဟိုပါအနည်းဆုံးဒီတိန့်အစိတ်လောက်တော့ကျတာပေါ့ဒီလောလောဆယ်တော့ဒီရန်ကုန်မြို့မှာတော့ happy bar အနေနဲ့ကတော့60ကျော်ရှိရပါတော့เนาะမန္တလေးမှာလည်းအဲ့လိုဆိုင်ခွဲတွေလည်းရှိရနောက်တခြားမြို့တွေမှာလည်းနောက်ထပ်ပြီးတော့ဖွင့်ဖို့ရှိရပေါ့ဆိုတော့ဟိုအရသာကိုလည်းလာပြီးတော့ဟိုမြည်ကြည့်ကြပါပေါ့ဟိုကတော့အမတို့ကတော့အဓိကတော့ကိုတိုင်လည်းကြိုက်တာလည်းပါတယ်ဒီကအရသာလေးပေါ့เนาะဆိုတော့ကိုတိုင်လည်းကြိုက်တော့လုတ်ဖြစ်သွားတာပေါ့เนาะ customer တွေကိုလည်းလာပြီးတော့အဲ့လိုလာပြီးမြည်ကြည့်စေချင်ပါတယ်လို့ happy bar ကိုလည်းဘယ်ဆိုင်မဆိုအပေးလို့ရပါတယ်လို့ပြောချင်ပါတယ်အပေးလို့ရပါတယ်ဘယ်သူလို့ပါလဲဘယ်သူလို့မလဲဟာဘီမရဘူးဘယ်သူလို့မလဲဟာဘောဘယ်ကနေလဲဘယ်ကနေလဲ